Kantkaw knowledge sharing channel ကနေပြီးတော့ထပ်မံပြီးတော့ကြိုးဆိုလိုက်ပါတယ်တကယ်တော့ Telegram လူမှုကွန်ရက်နဲ့ပတ်သက်ပြီးအများစုက chatting လုပ်ရုံ message ပို့ရုံဓာတ်ပုံပို့ရုံသာဆောင်ရွက်နိုင်တဲ့တာမန် app တစ်ခုလောက်ပဲထင်နေကြပါတယ်အဲ့တော့အဲ့လောက်တော့မဟုတ်ပါဘူးသူ့ရဲ့ setting တိုင်းမှာထူးခြားတဲ့ဆောင်ရွက်ချက်များစွာပါရှိပါတယ်တချို့လည်းသိကြပေမဲ့တချို့အသေးစိတ်မသိသေးတဲ့သူများလည်းရှိနိုင်ပါတယ်ဒါကြောင့်မလို့အရင်တစ်ပတ်ကတော့ chat list သို့မဟုတ် appearance setting မှာပါတဲ့ဆောင်ရွက်ချက်များကိုတင်ပြခဲ့ပြီးဖြစ်ပါတယ်ဒီတစ်ပတ်မှာတော့ message ပို့ရမှာဆောင်ရွက်နိုင်တဲ့ Telegram ရဲ့ထူးခြားတဲ့ဆောင်ရွက်ချက်များကိုတင်ပြပေးသွားမှာဖြစ်ပါတယ် schedule message ပို့ရခါအချိန်သတ်မှတ်ပြီးပို့နိုင်ခြင်းဥပမာမွေးနေ့ဆုတောင်းရေးကြီးတဲ့စကားသတ်မှတ်ချိန်မှာပေးတည်တဲ့ကိစ္စရများ chat list ထဲကမွေးနေ့ရှင်ဒါမှမဟုတ်မိမိပို့လို့တဲ့ပုံကိုတယောက်ကိုရေးလိုက်နောက်ရက်ဖြစ်တဲ့မနေ့ဖြန်ဂျွန်လ1ရက်နေ့ကိုမိမိချစ်ရဆုံးမိတ်ဆွေရဲ့မွေးနေ့စောစောစီးစီးဦးဖျက်ဖျက်ဆုတောင်းပေးဖို့ခြင်းနဲ့ဆိုကြပါစို့ Happy birthday မွေးနေ့မှာပျော်ရွှင်ပါစေဆိုပြီးတော့ရေးပြီးတော့ရင် Telegram ပုံမြားနေရာလေးကိုဖိပေးလိုက်ပါဖိပေးလိုက်ရင်အခုလို schedule message ဆိုတဲ့စာတမ်းပေါ်လာပါလိမ့်မယ်အဲဒီ schedule message ဆိုတဲ့နေရာကိုနှိပ်ပေးလိုက်ပါအဲ့ဒါဆိုရင်တော့သူကကနေပို့မှာလားဘယ်နေ့ပို့မှာလဲဒီမှာ schedule ယူလို့ရပါတယ်အဲ့တော့ကျွန်တော်ကမနေ့ဖြန်သူ့မွေးနေ့ဖြစ်တဲ့အတွက်မနေ့ဖြန်ဇွန်လ1ရက်နေ့အတွက်ကိုချိန်လိုက်ပါမယ်ပြီးတော့စောစောစီးစီးသိကြပါတယ်ဒါကြောင့်မလို့ကျွန်တော်ည7:00နာရီများပို့ရင်ကောင်းမလားယူဒါပေမဲ့ည7:00နာရီဆိုရင်ကြည့်ကြမှာကြည့်ပါလိမ့်နော်အဲ့တော့မနေ့အစောကြီးနိုးတဲ့ချိန်ဖြစ်လောက်တဲ့6နာရီခွဲလောက်ကိုချိန်ပြီးထားတော့ပိုသေးကြမယ်ထင်ပါတယ်ဒါကြောင့်မို့လို့6နာရီခွဲလောက်ကိုပြန်ပြီးတော့ချိန်ထားပြလိုက်ပါမယ်ဒါဆိုရင်မနေ့6နာရီခွဲတိတိမှာဒီ message က winning ရှင်စီကိုတန်းပြီးရောက်သွားမှာဖြစ်ပါတယ်schedule ကိုမနေ့6နာရီခွဲဇွန်လ1ရက်နေ့မနေ့6နာရီခွဲချိန်ပြီးတော့ဆက်နေအောင်နှိပ်ပေးလိုက်ရင်ဒီ message က auto မွေးနေ့ရှင်စီကိုမနေ့သူ့ရဲ့မွေးနေ့ဖြစ်တဲ့ဇွန်လ1ရက်နေ့မနေ့6နာရီခွဲမှာ message ရောက်ပြီးတော့ရင်6နာရီခွဲမှာသူဖတ်ရမှာဖြစ်ပါတယ်ဒါဆိုရင်မွေးနေ့ရှင်လည်းပဲကျင်းနဲ့ PT 1သာအားရဖြစ်မှာသိကြပါတယ်ဖြစ်မယ်ဆိုရင်တော့ delete ပြန်နှိပ်ပေးလိုက်ပါ edit message ပို့ပြီးသား message တွေကအမှားကိုပြန်လည်ပြင်ဆင်ပြီးတော့တိဖြတ်ပြီးပေးပို့နိုင်ပါသေးတယ်မိတ်ဆွေကိုမနေ့ပြန်ရုပ်ရှင်ကြည့်ဖို့ဖိတ်ခေါ်ကြပါတယ်ဒါကြောင့်မလို့မနေ့ပြန်ရုပ်ရှင်သွားကြည့်မယ်လိုက်မလားဆိုပြီးတော့ကျွန်တော်စာရေးလိုက်မိပါဒါပေမဲ့အမှန်တော့ like ကို like စေချင်တဲ့အတွက်စာသားကျွန်တော်ထပ်ပြီးပြင်နေပါတယ်ဒီစာလည်းပို့ပြီးသွားပြီအဲ့ဒါဆိုရင်ဘယ်လိုလုပ်အောင်လဲဆိုလို့ရှင်မိမိတို့ပို့ပြီးသားစာကိုဖိပြီးနှိပ်လိုက်ပါမယ်နှိပ်ပြီးလိုက်ရင်အပေါ်နားပေါ်လာတဲ့ခဲတံပုံလေးကိုနှိပ်လိုက်မယ်ပြီးရင်မိမိပြင်လို့တဲ့စာသားကိုပြင်ရုံပါပဲစာတန်းအားလုံးကိုဖြစ်ဖြစ်ဆရာမလို့တော့ပါဘူးအဲ့တော့ပြင်ပြီးသားစာတန်းပြင်ပြီးရင်ဘေးနားကအမှန်ကြီးလေးချစ်လိုက်ရင်ပြင်ပြီးသားစာတန်း edited ဆိုပြီးတော့သူစီတခါပြန်ရောက်သွားမှာဖြစ်ပါတယ်အမှားပြင်ဆင်ပြီးစာရောက်သွားမှာဖြစ်ပါတယ်ဒီခုလိုချင်တဲ့နေရာလေးပဲကွက်ပြီးတော့ပြင်ပြီးတော့ပြန်ပို့ပေးနိုင်ပါတယ်တကြောင်လုံးပြင်စရာလိုမှာမဟုတ်ပါဘူးပို့ထားတဲ့စာရေးစတစ်ကာတွေဓာတ်ပုံတွေဖက်ချင်တော့ပေါ်အဆက်30နေရာကိုဖိနှိပ်ပေးလိုက်ပါအဲ့ဒါဆိုရင်ခုစာတန်းပေါ်လာပါတယ်လက်လောပို့ထားတဲ့စာကြောင်းစတစ်ကာပဲဖြတ်မယ်ဆိုရင်တော့ delete ချက်ကိုနှိပ်ပေးပြီးတော့ဖြတ်နိုင်ပါတယ်ဒါပေမဲ့ပို့ထားတဲ့စာရေးစတစ်ကာတွေပုံတွေအကုန်လုံးဖက်ချင်တော့ clear history ကိုနှိပ်လိုက်အောင်ပါပဲအဲ့တော့နှစ်ဖက်စလုံးက history ကိုဖြတ်ချင်တော့ဒီအောက်က၄တော့အကွက်လေးထဲမှာအမှန်ကြီးလေးချစ်ပေးလိုက်ပါအဲ့အမှန်ကြီးကိုနှိပ်ပေးပြီးရင် delete ကိုနှိပ်ပေးလိုက်ရင်တော့မိမိတို့နှစ်ဖက်လုံးမှာရှိတဲ့ history ကိုဖြတ်ပေးပါမယ်မဖြတ်ချင်သေးရင်တော့ undo နှိပ်ပြီးတော့ပြန်ပြီးတော့ဆယ်လို့ရပါသေးတယ်ဒီလိုနည်းနဲ့မိမိမှာရောတစ်ဖက်မှာရောရှိထားတဲ့ပို့ထားတဲ့စာရီဓာတ်ပုံတွေစတစ်ကာတွေအားလုံးကိုအပြောင်ရှင်းပြီးတော့ဖြတ်နိုင်ပါတယ်ခင်ဗျာ secret chat အချိန်ကတည်းကပြင်လျှို့ဝှက်စာပေးပို့နိုင်ခြင်း Telegram chat list ရဲ့အောက်ဖက်ညာဘက်တော့ကျွန်တော် user name တွေအောက်မှာခဲတံပုံလေးပေါ်နေပါတယ်အဲ့ခဲတံပုံလေးနဲ့နှိပ်ပေးလိုက်ရင်ဒီခုလို new secret chat ဆိုတဲ့နေရာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်မိမိလျှို့ဝှက်ပေးပို့ခြင်းတွေရဲ့ကျွန်တော် user name ကိုနှိပ်ပေးလိုက်ပါပြီးရင်မိမိတို့ကပို့ခြင်းတဲ့စာသမုတ်ဓာတ်ပုံကိုရွေးပြီးတော့ရိုက်ပေးရမှာဖြစ်ပါတယ်
ဒီ secret chat ပို့တဲ့အပိုင်းတွေကလျှို့ဝှက်လွန်းတဲ့အတွက်ကျွန်တော် phone recording တောင်လုပ်လို့မရပါဘူး screen recording လုပ်လို့မရတဲ့ယခုလိုဗီဒီယိုရိုက်ပြီးရှင်းပြရခြင်းဖြစ်ပါတယ်တစ်ဖက်ကိုမိမိပို့လို့တဲ့စာသားကိုဒီမှာထည့်ပြီးရိုက်လိုက်ပါမယ်ရိုက်ပြီးပြီဆိုလို့ရှိရင်အပေါ်ညာဘက်အပေါ်တောက်မှာရှိအဆက်30နေရာကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့လိုနှိပ်ပေးလိုက်ရင်နှိပ်ပေးပြီးရင်ပေါ်လာတဲ့စာတန်းတွေက set self destruct timer အဲ့တော့ဒီစာတန်းကိုဘယ်ချိန်ဖြတ်ချင်လဲဆိုတဲ့တိုင်မာလေးရှိပါတယ်အဲ့တိုင်မာကိုဖွင့်ပေးဖို့လိုပါတယ်အဲ့တော့အဲ့ဒါနှိပ်ပြီးရင်အဲ့မှာတိုင်မာကျွန်တော်10စက္ကန့်20စက္ကန့်5စက္ကန့်ဘယ်လောက်ထားကြလဲ5စက္ကန့်ပေါ်ပြီးမှဖြတ်မှာလားအဲ့ဒါဆို5စက္ကန့်ရွေးပေးလိုက်ရပါမယ်ပြီးရင်ဒီစာကိုမြားလေးနေရာနှိပ်ပြီးတော့လွှတ်ပေးလိုက်ရပါပို့လိုက်ရပါမယ်ဒီပုံစံနဲ့ဓာတ်ပုံဗီဒီယိုနဲ့စာတွေကိုလျှို့ဝှက်ပေးပြီးဖတ်စေပြီးတော့တတ်မှတ်အချိန်ပိုင်းအတွင်းမှာဖျောက်ဖျက်လိုက်စေနိုင်ပါတယ်တိုင်မာကိုကျွန်တော်5စက္ကန့်ထားတဲ့အတွက်ကိုယ့်ဘက်မှာရောသူ့ဘက်မှာရော5စက္ကန့်သူဖတ်ပြီးတာနဲ့ဒီစာနှစ်ဖက်လုံးကနေပြတ်သွားပါလိမ့်မယ် spoiler message ကိုခုဖတ်မရအောင်ဖြည့်ဆည်းပြီးပေးပို့နိုင်ခြင်းမိမိစာပို့လို့တဲ့မိတ်ဆွေကိုရွေးပါမယ်ရွေးပြီးပြီဆိုလို့ရှိရင်မိမိပို့လို့တဲ့စာသားကိုရိုက်ပေးရပါမယ်ရိုက်ပေးပြီးပြီဆိုလို့ရှိရင်အဲ့ဒီစာသားကိုကျွန်တော်တို့ဖိနှိပ်ပြီးတော့ select all လုပ်ပြီးတော့ select လုပ်ရပါမယ် select လုပ်ပြီးတာနဲ့အပေါ်ကအဆက်30ညာဘက်အပေါ်တောက်ကအဆက်30ကိုဆက်နှိပ်ပေးရပါမယ်အဲ့လိုနှိပ်လိုက်ရင်ယခုလိုစာတန်းတွေပေါ်လာပါလိမ့်မယ်ပေါ်လာတဲ့စာတန်းနဲ့အပေါ်ဆုံးက spoiler ဆိုတဲ့စာတန်းကိုနှိပ်ပေးလိုက်ရင်မိမိရိုက်ထားတဲ့စာကအခုလိုအမုံမွားရေစက်တွေပုံစံမျိုးအမုံမွားလေးဖြစ်သွားပါလိမ့်မယ်အဲ့ဒီတိုင်းကိုပဲကျွန်တော်ညာဘက်ကမြားလေးနှိပ်ပြီးတော့ပို့လိုက်ရုံပါပဲပို့လိုက်ရင်တစ်ဖက်မှာလည်းပဲဒီအမုံမွားပုံစံနဲ့ပဲစာတန်းကရောက်သွားမှာဖြစ်ပါတယ်အဲ့တော့တစ်ဖက်ဖုံးမှာဘယ်လိုပေါ်လဲပုံစံလေးကြည့်လိုက်အောင်ပါအဲ့တော့တစ်ဖက်ဖုံးအပေါ်ဆုံးမှာစာဝင်နေပါပြီအဲ့တော့ဝင်နေတဲ့စာကိုကျွန်တော်ထောက်လိုက်ပါမယ်ထောက်လိုက်ပြီးတော့ဒီမှာသူ့စီမှာပေါ်တဲ့ပုံစံအခုလိုအမုံမွားပုံစံပါပဲအဲ့တော့ဖတ်ချင်တော့အตาရာလေးဖော့ပြီးတော့ကျွန်တော်တို့ဖော့လေးပေါ့နော်တို့လိုက်မယ်ထောက်လိုက်မယ်ဆိုလို့ရှင်မူလစာအဲ့မှာပေါ်လာပါလိမ့်မယ်ပြီးရင်စက္ကန့်ပိုင်းတွင်းမှာပြန်ပြီးတော့အမုံမွားဖြစ်ပြောင်းသွားပါလိမ့်မယ် game bot နှစ်ဖက်စလုံးကနေပြီးတော့ game ဆော့ကစားနိုင်ပါတယ် game တူဆော့ကစားခြင်းနဲ့မိတ်ဆွေကိုနှိပ်ပြီးတော့ရွေးပြီးရှာလိုက်ပါအဲ့တော့အဲ့မိတ်ဆွေစီကိုမိမိရဲ့ဒီ chat box ထဲမှာ @of_gamebot ဆိုပြီးတော့စာတန်းအခုလိုရိုက်ထည့်ပေးရပါမယ်အခုလို gamebot ဆိုတဲ့စာတန်းရိုက်ထည့်ပေးလိုက်ရင်ဒီ Telegram မှာရှိတဲ့ game တွေပေါ်လာပါလိမ့်မယ်အဲ့တော့အဲ့ဒီပေါ်လာတဲ့ game တွေကမိမိနှစ်သက်ရာ game ကိုရွေးချယ်ပြီးတော့ဆော့ကစားနိုင်ပါတယ်အဲ့တော့ဒီမှာ lumberjack ဆိုပြီးတော့အောက်ဆုံးက game တစ်ခုကိုအောက်မှာပေါ်တဲ့ lumberjack ကိုရွေးပြီးတော့နှိပ်လိုက်ပါမယ်အဲ့တော့ဒီမှာကစားမယ်ဆိုရင် play lumberjack ဆိုတဲ့နေရာလေးကိုနှိပ်ပေးလိုက်ရင်မိမိတို့ဒီ game ထဲကိုဝင်ပြီးတော့ဆော့နိုင်မှာဖြစ်တယ်လို့တစ်ဖက်မှာလည်းပဲအတူဆော့ကစားနိုင်ပါတယ်တစ်ဖက်မှာဆော့နေရင်ဆော့နေကြောင်းကိုစာတန်းထိုးပြပေးထားမှာဖြစ်ပါတယ် save message အရေးကြီး message များကိုစနစ်တကျတင်စီထားနိုင်ခြင်းတစ်ဖက်ကိုအရေးကြီးတဲ့ဖုန်းနံပါတ်လိပ်စာမှတ်ပုံတင်ပန်ဆင်စသဖြင့်တောင်းလိုက်လို့ပေးပို့လာပြီဆိုပါစို့ဒါကိုကိုယ်လည်းတင်ထားခြင်းနဲ့ဆိုအဲ့ပို့လာတဲ့ message ကိုကိုကနှိပ်လိုက်မယ်ပြီးရင်ဒီမှာမြားတဲ့နေရာပေါ့နော် forward ကြိုက်တဲ့နေရာနှိပ်လိုက်ပါနှိပ်ပြီးဒီမှာ save message နေရာကိုနှိပ်ပေးရပါမယ်ဒါဆိုဒီ message က save message ထဲမှာသွားပြီးအလိုလောက်တင်ထားပေးပါလိမ့်မယ်ပြန်ကြည့်ခြင်းရင်ကျွန်တော် save message ထဲကိုနှိပ်လိုက်ရင် auto အဲ့စာလေးကပေါ်နေမှာဖြစ်ပါတယ်ဒီလိုနည်းလမ်းနဲ့အရေးကြီးတဲ့စာများကို save message ထဲမှာထည့်ပြီးတင်ထားပေးနိုင်ပါတယ်send high quality photo and video အရေးသွေးမြင့်ဓာတ်ပုံနဲ့ဗီဒီယိုများကိုအပြန်အလှန်ပေးပို့နိုင်ခြင်းဓာတ်ပုံဗီဒီယိုနဲ့ file များကိုပို့ဖို့အတွက်ကိုအောက်က file clip နေရာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့လိုနှိပ်လိုက်ရင်ကျွန်တော်တို့ဒီမှာ gallery တန်းပေါ်ပါတယ်အဲ့တော့အဲ့လိုပေါ်လာတဲ့ gallery ရဲ့ပုံကိုတန်းပြီးတော့ရွေးပြီးတော့မပို့ရပါဘူးအဲ့လိုပို့လိုက်ရင် file ချုပ်ပြီးတော့သူကပို့မှာဖြစ်ပါတယ်အဲ့ဒီစာအောက်မှာအဝိုင်းပြထားတဲ့ file နဲ့အောင်နှိပ်ပေးလိုက်ရင်ယခုလို gallery ဆိုတာပေါ်လာပါလိမ့်မယ်အဲ့ဒီ gallery တွေကရွေးပြီးတော့ပုံကိုပို့လိုက်ရင်ပြင်မိမိဖုန်းမှာငကိုတင်ထားတဲ့ file size အတိုင်းကို file size ကြီး
original file site အတိုင်းကိုပို့ပေးပါလိမ့်မယ်ဒါဆိုရင်တစ်ဖက်မှာလည်းပဲ original site နဲ့ file ကိုမြင်တွေ့ရမှာဖြစ်ပါတယ် Telegram ကချုပ်ပြီးတော့ပို့ထားတဲ့ video ဓာတ်ပုံ file တွေမဟုတ်တော့ပါဘူး file site အပြည့်နဲ့ပို့ပေးထားတဲ့သူရဲ့ original site တွေပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါတွေကတော့ Telegram ရဲ့ message ပိုင်းဆိုင်ရာရဲ့ဆွမ်းဆောင်ချက်တွေပဲဖြစ်ပါတယ် Telegram နဲ့ပတ်သက်တဲ့ဒီဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment တွေလုပ်ပြီးအားပေးကြပါဦး Kantkaw knowledge sharing channel ကိုလည်းပဲကြည့်ရှုနေတဲ့မိတ်ဆွေသစ်များအနေနဲ့ subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လည်း subscribe လုပ်ပြီးအားပေးကြပါဦးနောက်ထွက်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ် bye bye